ကိုကဒီနေ့မှာ fashion စုရတာ fashion စုရတော့ဟိုတယ်ပြန်တဲ့ခါကျတော့အဲ့ဒါသူ့ကိုပြီးတော့ပပစုမရဘူးလေပြောတယ်ဒါပေမဲ့သူကဒီရုပ်ကအကယ်ဒမီရုပ်မဟုတ်ဘူးဆိုတော့ तू သိတယ်ဒီနေ့ပပစုမရဘူးလေသူကပြောတယ်သိတယ်ဟာနေ့တိုင်းပဲကုန်ခဲ့တဲ့နေ့ကလည်းကျွန်တော်တို့ဒါဟိုပါပေါ့3နှစ်ပြည့်လေအခုဒီနေ့ဆို4နှစ်ပြည့်ပေါ့အကယ်ဒမီနဲ့ तू ကဟိုပါပေါ့ကျွန်တော်တို့တက်ရက်ပဲစောတာအကယ်ဒမီလောက်တာနဲ့လေတက်ရက်ပဲစောကျွန်တော်အဲ့လိုမျိုးနေပြည်တော်မှာပဲရှိနေတာပေါ့ဟိုနှစ်ကလည်းအကယ်ဒမီတင်တာမတိုင်ခင်ပေါ့နော်ကျွန်တော်တို့ကဟိုမှာanniversary dinner လေးလုပ်ဖြစ်တယ်ပေါ့မှတ်မှတ်ရပါပဲတကယ်တော့ဒီနေ့ကကျွန်တော်တို့ဒါမြေလက်တက်မှာပါဝင်ခဲ့တဲ့လူပညာရှင်တွေကိုကျွန်တော်တို့ဒါအောင်မြင်ခြင်းအထိမ်းအမှတ်အနေနဲ့ဂုဏ်ပြုပွဲလုပ်နေကြဂုဏ်ပြုပွဲလေးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ကဒါအကယ်ဒမီရက်ကိုကြော်လွန်ပြီးတော့အကယ်ဒမီလည်းဒါဒီကမှာနှစ်စုစုခုသွားရတဲ့အတွက်ကြောင့်မလို့ဒီအကယ်ဒမီရတဲ့လူပညာရှင်တွေကိုလည်းဒါပေါင်းပြီးတော့ဂုဏ်ပြုတဲ့ပွဲဖြစ်သွားတာပေါ့နော်အကယ်ဒမီဆိုတာကတော့ဒါလွဲတဲ့နေ့ရှိမယ်တကယ်ရတဲ့နေ့ရှိမယ်ဒီလိုပဲကျွန်တော်တို့ကဟိုဖြတ်တန်းနေကြရတာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒါအကယ်ဒမီပွဲနီးရင်အကယ်ဒမီပွဲကြော်လွန်ရင်ဒါဖြစ်လေဖြစ်တာရှိတဲ့သဘောတရားလေးတစ်ခုပါပဲဆိုတော့ဘာဖြစ်ဖြစ်ကိုဒီရှောက်လန်းရမယ်လူပညာခရီးလမ်းတစ်လျှောက်လုံးမှာဒီအကယ်ဒမီနဲ့ဒီတန်နဲ့ပေါ့နော်လူပညာပေးဆက်မှုတွေလောက်ခွင့်ရနေတာကိုပဲကျွန်တော်အရန်လဲခြေနှက်မိတယ်ပေါ့နော်နောက်ဆက်ပြီးတော့လည်းဒီလိုမျိုးလူပညာနဲ့ပတ်သက်ပြီးတော့ပြည်သက်အားပေးရကြုံနဲ့အောင်ဆက်ပြီးတော့စူးစမ်းသွားဖို့ပဲရှိပါတယ်ဗျာစုတွေအများကြီးရလာတဲ့အတွက်ကြောင့်ငါကတော့ဘယ်နှစုရပြီငါကတော့ဘယ်နှစုရပြီဆိုပြီးတော့အရင်ကြီးလဲကိုအဲ့လိုမျိုးကြီးတော့ဂုံအရင်ယူနေတာမျိုးတွေလည်းမဟုတ်ပါဘူးအကယ်ဒမီရတဲ့လူပညာရှင်ဖြစ်တဲ့အတွက်ကြောင့်မလို့အကယ်ဒမီနဲ့ထိတ်တန်တဲ့လူပညာပေးဆက်မှုတွေကိုမင်းစူးစမ်းစမ်းကွာဆိုပြီးတော့အဲ့လိုတွန်းအားပေးလိုက်တဲ့သဘောပါပဲဆိုတော့ဟိုတစ်ချိန်လုံးကြီးပေါ့နော်ဒီစုကြီးကိုတစ်စိမ့်သိမ့်ကြည့်ပြီးတော့ဟိုအမြဲတမ်းပေါ့နော်စိတ်ထဲမှာဂုံယူနေဖို့တော့မဟုတ်ပါဘူးအကယ်ဒမီဆိုတာကတော့အကယ်ဒမီနဲ့ထိတ်တန်တဲ့စူးစမ်းအားထုတ်မှုတွေကိုလုပ်ရမယ်ဆိုတဲ့အသည့်တစ်ခုကိုအကယ်ဒမီရုပ်ကိုမြင်တိုင်းမှာဖြစ်ဖို့တော့အရေးကြီးတာပေါ့ဒါမှအကယ်ဒမီနဲ့ထိတ်တန်တဲ့တရုပ်ဆောင်တစ်ယောက်ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီလေးစုလုံးဘယ်မှာထားတယ်လို့ဒီအဲ့လိုရှိတယ်အတူတူပဲပေါ့အတူတူစီပြီးတော့ထားတာဟုတ်ဘယ်နေရာလေးဖြစ်အိမ်မှာကျွန်တော်တို့ဟိုပါပေါ့အကယ်ဒမီ showkit တွေရှိရလေအဲ့မှာပဲထားပါတယ်ဗျဟုတ်နောက်ထပ်ဘယ်နှခုပဲလာပေါ့နော်ကျွန်တော်တို့အနေနဲ့ဒီဟာ showkit မှာမဆက်မှုဆိုတာမရှိပါဘူးဒါဟုတ်စုကတော့အကယ်ဒမီနဲ့ပြည့်နေပေါ့အဲ့လိုမျိုးပေါ့ဟုတ်ဒီမှာလည်းတော့ဒီနေ့လို့ဆိုငိုကြတဲ့ပိတ်သက်လေးလည်းသိရှိကြတယ်အဲ့လေးမြင်မိလားမြင်မိလားမြင်ပါတယ်ဗျဟုတ်ဘယ်လိုခံစားရလဲဆိုလို့ရှိရင်အရင်နှစ်တွေကလည်းကျွန်တော်ဒီလိုမျိုးအခြေအနေတွေကိုကျွန်တော်ကြော်လွန်ဖူးတယ်ဆိုတော့တိုက်ပြီးထူးထူးဆန်းဆန်းတော့မဟုတ်ဘူးနော်ဒါပေမဲ့လည်းဘယ်လိုခေါ်မလဲပြည်သက်တွေအဲ့လိုမျိုးဖြစ်နေတော့ဟိုဟာခံစားမှုကတော့ရောနေတာပေါ့နော်ဘာလို့ဆို PT စိတ်ထဲမှာငါ့ပေါ်မှာပေါ့နော်အဲ့လိုရစေချင်တဲ့ PT လေးနောက်သူတို့စိတ်မကောင်းတဲ့အတွက်ကိုယ်လည်းပို့ပြီးတော့စိတ်ထဲမှာလည်းစိတ်မကောင်းဖြစ်မိတယ်ပေါ့အဲ့ဒါမျိုးလေးတော့ဖြစ်မိပါတယ်ဗျလေးတော့ဗာပြီးပြောချင်တယ်ခင်ဗျာငိုတဲ့သူတွေလည်းဗာပြီးပြောချင်ဒါကတော့ဘယ်လိုခေါ်မလဲဆိုတော့အမြဲတမ်းဒါသူတို့အတွက်အမြဲတမ်းစူးစမ်းနေမယ်လို့ပဲကျွန်တော်ကပြောချင်တယ်ပေါ့နော်။ဘာလို့ဆိုတော့ဟိုစုဆိုတာကကျွန်တော်တို့ကဒီလိုမျိုးအမြဲတမ်းစိတ်ထဲမှာရမယ်ဆိုပြီးတော့မျှော်မှန်းတိုင်းဖြစ်ချင်မှဖြစ်လာတာပေါ့။ဆိုတော့ဒါကလည်းအကယ်ဒမီရဲ့အနှစ်သာရတစ်ခုဆိုတော့လေအကုန်လုံးကိုဘယ်လိုခေါ်မလဲဆိုတော့နှစ်သိမ့်စကားပဲပြောချင်တယ်ပေါ့နော်။တစ်နှစ်မဟုတ်တစ်နှစ်ရောက်လာမှာပါလို့ပြောချင်တယ်။ဒါမိဘဆိုတာကိုသားသမီးပေါ်မှာကတော့ဒီလိုမျိုးဆုလက်တွေရတယ်ဆိုတော့ခါကြတော့အရင်လဲဂုဏ်ယူတယ်ပေါ့။ဒါပီတိဖြစ်တယ်ပေါ့ဒါကတော့ဟိုမပြောပေမဲ့မြင်နေရတယ်လေမြင်နေရတယ်အမေတို့ကတော့အဲ့လိုမျိုးအဖေမေကတော့ဂုံယူတယ်ပါညာပါးစပ်ကအရန်ထုတ်ပြောတတ်ဖို့ပေါ့နော်ဒါပေမဲ့လည်းဒီအဖေမေရဲ့မျက်နှာတွေမှာနောက်ပြီးတော့သူတို့ရဲ့အပြုံးတွေမှာဒါတွေကကြည့်လိုက်တာနဲ့အလိုခံစားမိတယ်ဆိုတော့ဟိုတချို့စကားလုံးတွေကကြာတော့ခါကြရင်နှုတ်ကနေဖွင့်ပြောစရာမလိုအောင်ပေါ့နော်မိဘနဲ့သားသမီးပေါ်မှာ connection ရှိပါတယ်ဗျာဟုတ်သားလေးကတည်တယ်ဗျတည်တယ်အမမရဒီအကိုကဒီနေ့မှာ fashion စုရတာ fashion စုရတော့ဟိုတယ်ပြန်တဲ့ခါကျတော့အဲ့ဒါသူ့ကိုပြီးတော့ပပစုမရဘူးလေပြောတယ်ဒါပေမဲ့သူကဒီရုပ်ကအကယ်ဒမီရုပ်မဟုတ်ဘူးဆိုတော့ तू သိတယ်ဒီနေ့ပပစုမရဘူးလေသူကပြောတယ်သိတယ်ဟုတ်ဒါပေမဲ့ तू စုလို့စုပဲဒါပေမဲ့အကယ်ဒမီမဟုတ်ဘူးတဲ့အကယ်ဒမီမဟုတ်ဘူးတော့စုမရဘူးတဲ့သူပြောတယ်ဒါပေမဲ့ဒီဟာကို तू စုလို့ तू အဲ့လိုမျိုးမသတ်မှတ်ဘူးပေါ့နော်ဒါကတော့ဒါပေမဲ့စုအယုတ်တစ်ခုလို့ပဲ तू သတ်မှတ်တယ်ပေါ့နော်စုအယုတ်လို့ तू မထင်ဘူး
သူကစုကိုတည်တယ်စုရုပ်ကိုသူမှတ်မိတယ်ဒါကျွန်တော်တို့ကတော့နေတူကတာမြင်နေရထိတွေ့နေရတာဆိုတော့သူရဲ့တိုးတက်ပြောင်းလဲမှုတွေရှိတယ်အဓိကတော့ကျွန်တော်တို့ကအသက်အရွယ်ပေါ့နော်ကလေးတွေကြီးလာတဲ့အများသူတို့နှစ်အလိုက်ဘယ်လိုမျိုး control လုပ်သွားရမယ်ဘယ်လိုမျိုးတွင်တင်သွားရမယ်ဆိုတဲ့ဟာတော့လေ့လာပြီးတော့သွားနေရတာပေါ့အခုကတော့စကားတွေနည်းနည်းလေးမေးတန်နေပြီပေါ့နော်အကြောင်းအရာတွေတော်တော်များများမေးတန်နေပြီနေ့တိုင်းပဲကုန်ခဲ့တဲ့နေ့ကလည်းကျွန်တော်တို့ဒါဟိုပါပေါ့3နှစ်ပြည့်လေအခုဒီနှစ်ဆို4နှစ်ပြည့်ပေါ့အကယ်ဒမီနဲ့သူကဟိုပါပေါ့ကျွန်တော်တို့တရက်ပဲစောတာအကယ်ဒမီလောက်တာနဲ့လေတရက်ပဲစောကျွန်တော်အဲ့လိုမျိုးနေပြည်တော်မှာပဲရှိနေတာပေါ့ဟိုနှစ်ကလည်းအကယ်ဒမီတင်တာမတိုင်ခင်ပေါ့နော်ကျွန်တော်တို့ကဟိုမှာ anniversary တင်တာလေးလုပ်ဖြစ်တယ်ပေါ့မှတ်ရရပါပဲ ။ကိုကလည်းကိုတူတူဆန်တွေတွေ့တော့တားရှင်လို့ပြောနည်းနည်းလေးလို့ပြော။ ဟုတ်တယ် ပိတ်တဲ့တွေသူရဲသဘောကျနေကြတယ် ဟုတ်ကဲ့ဒီလိုပါပဲဟိုတငယ်ချင်းတွေဆိုတော့စကြင်နေတဲ့စိတ်နဲ့လုံးကြောတာပါအပျော်ပေါ့ ။အခုလည်းလို့တားရှင်တွေအဖေဆိုတဲ့ဂုံလေးပေါ့လို့ဖြစ်နေပြီ။ အဲ့လိုတော့လည်းမဟုတ်ပါဘူးဘာလို့ဆိုတော့ကျွန်တော်တို့ကဟိုအဲ့တုန်းကတော့ကိုစုံမိုးကဟိုဘယ်လိုခေါ်မလဲကျွန်တော်တို့နဲ့ဒါအရှင်းဆုံးပြောရင်တော့ကျွန်တော်တို့နဲ့အမှုပညာတက်တန်းအရာသူကကျွန်တော်တို့ရဲ့စီနီယာကြာရယ်လေကျွန်တော်တို့ထက်လည်းစောတယ်ဆိုတော့အခုလိုပဲခင်နေဒါမဲ့လည်းရုပ်ရှင်တွေပါတယ်ရိုက်တော့ဟိုခကြီးတွေပါတယ်သွားတဲ့ခါကျတငယ်ချင်းတွေလိုလည်းဖြစ်နေတဲ့ခါကျတော့ဒီလိုပါပဲကြမ်းလို့ပါလို့နေရောစုံတယ်ဆိုလို့ရှိတော့နည်းနည်းလေးပုံမှန်မဟုတ်တဲ့အဲ့လိုမျိုးလေးစားတဲ့နောက်တဲ့စကားမျိုးလေးတွေတော့ထွက်သွားတတ်တယ်ပုံမှန်အချိန်မှာတော့အဲ့လိုမျိုးမပြောဖြစ်ပါဘူးကျွန်တော်တို့ကတော့တီးတက်နဲ့ပဲပြောတာပါ